ါခင်ဗျာကျွန်တော်ဒီနေ့ဖတ်ပြမယ်ဝတ္ထုတူလေးကတော့ဆိုင်းဆရာဆရာမြတ်တန်းသင်ရဲ့နိုင်ငံတကာခေတ်သစ်ကဏ္ဍဝင်ဝတ္ထုတူများစာအုပ်ထဲကဝတ္ထုတူလေးတစ်ပုဒ်ဖြစ်ပါတယ်မူရင်းဆိုင်းဆရာကတော့ထိုင်းမျိုးသားဆိုင်းဆရာချက်ချရင်ချိုင်ဝတ်ဖြစ်ပါတယ်ဝတ္ထုတူလေးရဲ့ခေါင်းစဉ်နာမည်ကတော့ The Railway Helmet ပါဒါကိုဆရာမြတ်တန်းသင်ကမြန်မာမူပြုပြီးဘာသာပြန်လိုက်တော့ဘုဒ္ဓစုတို့အပြန်ကောင်းကင်သည်လိန်မော်ယောင်တောက်နေသည်လူ300ဆလောက်မြင့်သည်ထင်းမုံကြီးသည်တမျောတခေါ်ကြီးရှိနေ၏မိထားအလုသမားများ၏ရက်ွက်ကလေးသည်ထင်းမုံကြီးနောက်တွင်ကွဲနေ၏နေလုံးကြီးကိုပင်လျင်ထင်းမုံထိုးထိုးထောင်ထောင်တွင်ကြားမှတပိုင်းတစကိုသာမြင်ရသည်နေအောင်ကြီးထဲတွင်ထင်းမုံကြီးသည်ရှေးပူဝေတနီကလေးကရှိခဲ့သောတောင်အူကြီးတစ်လုံးနဲ့မာမာကြီးရက်နေ၏မိယထာဘုဒ္ဓယုံဆရေဤကလေးများနှင့်မိယထာအလုတ္တမများဤကလေးများသည်ထိုထင်းမုံကြီးပေါ်သို့တက်၍ကစားလေရှိကြသည်ထင်းမုံကြားသို့ချော်ကြသည့်သတင်းများကိုလည်းမခြားခဏကြားရတတ်သည်လိန်မော်ယောင်ဧပြီလနေလုံးကြီးနှင့်ဘုဒ္ဓယုံဘက်သို့လွင့်လာသည့်မိယထာဆက်ကောင်းမှမိခိုးများနောက်ခံတွင်ကလေးတို့၏ရောင်စုံစွန့်များထိုးဆိုင်သွားလိုက်တက်လာလိုက်ဖြစ်နေပုံကိုကြည့်ရသည်မှာကြည်၍မဝနိုင်သောမြင်ကွင်းများဖြစ်၏ထိုးအချိန်တွင်ဆိုလျင်မိယထာအလုတ္တမများ၏ဇနီးများသည်အိမ်ရှိသူထွက်ကာသူတို့အဖေများကိုတွား၍ကြိုးရန်ကလေးကြီးများကိုတကြောကြောဩခေါ်နေကြပြီကလေးငယ်များကကပြင်းတို့တက်ကာထင်းမုံကြီးပေါ်မှကြော်၍ရထားတွဲများပေါ်မှဆင်းလာကြမည်သူတို့အဖေများကိုကြည့်မြော်နေကြ၏။စွန်များကိုတိမ်ပြီး၍ရထားတံဆဲသွားသည်နှင့်ကလေးများသည်ရထားစီတို့ပြေးလာကြကအဖေများကိုလက်တွဲကြ၏။အဖေတို့၏မိထားအလုတ္တမအုတ်ထုတ်ကြီးများကိုယူဆောင်ကြ၏။အုတ်ထုတ်ကြီးများမှမျက်လုံးပေါ်သို့ရောက်အောင်ဖုံးကြနေ၏။ဟေလာဝါလာရေမောကြ၏။တစ်တီးများနှင့်ကစားစရာများကိုကောက်ယူကြကမြေနီလန်းတစ်လျှောက်တွင်အပြေးပြိုင်ကြ၏ပိန်သည်သူတို့အထင်းတွင်အငယ်ဆုံးဖြစ်၏အခြားသူများကဲ့သို့အဖေကိုကြိုရန်အခွင့်အရေးမရရှာအဖေမဲ့သားဖြစ်ခဲ့ဒီမှာအတန်ကြာခဲ့လေပြီအရင်တုန်းကမူသူများဤသူအပြေးပြိုင်ရင်သူ့အဖေကိုတွားကြိုခဲ့၏သူ့အဖေသည်ကျွန်တော်အဖေနှင့်ယထာလိုင်းတလိုင်းထဲတွင်အလုံးလုံးတူဖြစ်၏ပိန်သည်လူကသာတေးတေးညံ့ညံ့ဖြစ်သည့်တိုင်သူ့အဖေအရက်အိုးလိုပင်တော်တော်အငိမ်မနေတတ်သူဖြစ်၏သူတွင်ခုနှစ်နှစ်အရွယ်နှင့်သုံးနှစ်အရွယ်ညီငယ်နှစ်ယောက်ရှိသည်သူအမေမှာအမြဲတမ်းသဖြင့်ဆုပ်ဖွားနှင့်ထိုစဉ်ကကျွန်တော်တို့သည်အဖေမရှိတော့ပိန်ကိုအမြဲတမ်းလောင်ပြောင်တည်ရောက်ခဲ့ကြ၏ပိန်သည်နှာခေါင်းတွင်ကပ်နေသည့်နှစ်ချေးချောက်များကိုနိုင်ရင်ကို့အဖေကိုလက်ဆွဲကဘုရားယုံမှပြန်လာကြတော့ကျွန်တော်တို့တွေကိုဘေးမှရက်ကြည့်နေ၏တခါတည်းတွင်ပိန်သည်ကျွန်တော်အဖေနောက်မှလိုက်လာကအဖေအင်ကြီးကိုဆွဲပြီးအဖေမျက်နှာကိုစူးစိုက်ကြည့်နေတတ်၏တခါတည်းတွင်သူသည်အဖေပစ္စည်းတို့ကိုကူတယ်လာကအဖေဟုမချက်မကြောက်ခေါ်တတ်သည်ကျွန်တော်တို့ဘူတာကလေးတွင်ရုပ်ရှင်ပြသည့်ညကမူထို့သို့ကျွန်တော်အဖေကိုခေါ်သည့်အတွက်သူနှင့်ကျွန်တော်ရံဖြစ်ရ၏ကျွန်တော်အဖေကိုသူကအဖေဟုခေါ်သည့်အခါတွင်ကျွန်တော်စိတ်ဆိုး၍မဆုံးတော့ပြီအဖေကမူသူ့အတွက်စိတ်မကောင်းဖြစ်နေဟန်ရှိ၏တခါတရံတွင်မူပိန်သည်ကျွန်တော်ထက်ဥအောင်ကျွန်တော်အဖေလက်မှကစားစရာတို့ကိုပြေးယူကာကျွန်တော်တို့အိမ်တို့တွား၍ပို့တတ်သည်သူကကျွန်တော်ထက်ပြေးနိုင်သူဖြစ်သည့်အတွက်ပစ္စည်းတို့ကိုတည်၍ပို့လျင်ဒူတာလျင်အမိထံသို့ကျွန်တော်ထက်စောရောက်တတ်သည်ရုပ်ရှင်ပြသည့်ညကမူကျွန်တော်တို့နှစ်ယောက်အကြီးအကျယ်ရံဖြစ်လိုက်ကြ၏ကျွန်တော်ကြောင့်သူနှာခေါင်းဆုပ်ပြတ်သွား၏ကျွန်တော်လည်းသူ့ကိုအမျိုးမျိုးဆဲရခြင်းပြု၏လူကြီးတွေရောက်လာပြီးကျွန်တော်တင်ပါးကိုရိုက်လိုက်သည့်အခါတွင်မှအဆဲရက်၏လူတိုင်းကပင်ပိန်ကိုတနာသွားကြဟန်တူသည်ကိုဘာသာကိုဆဲတာဘာဖြစ်လဲဗျကျွန်တော်အဖေကိုကျွန်တော်ပဲချစ်မှာပေါ့ဘာဖြစ်လို့သူကအဖေလို့ဝင်ခေါ်ရတာလဲဟုကျွန်တော်ဘာသာကျွန်တော်ပြောမိသည်ပိန်ဤအဖေသည်ကျွန်တော်အဖေလက်အောက်ရှိအမှုထမ်းတစ်ယောက်ဖြစ်ကြောင်းကိုလူတိုင်းသိကြ၏သူအဖေသည်မိယထာကောင်းတွဲချိတ်တီအလုတ္တမဖြစ်၏တခါတရံတွင်လည်းဂိဝါမှလက်မှတ်သိမ်းရ၏တခါတရံတွင်
ပေါ်တာလောက်ရည်ထိုနေ့ကိုကျွန်တော်တို့ကလေးတတိုက်ကောင်းစွာမှတ်မိကြသေးသည်ကောင်းကင်ဒီလွန်ခဲ့သည့်ရက်များကလိုလိန်မော်ယောင်တောက်မနေတော့ပဲหนีแยหนีอยถาดีจนเราบูดาเด้โตตึกไส้สวาไส้ลาอียถาไส้ปงมาตึกไส้หมู่ศีลาทะเพตะคุกคู่ผิดลาบีหูกะเลี้ยมะเป็นตีไล่จาทีเลดีเป็นตึกเลียชีทูนี่กะจนเราตะไตมากะซ้าหื้อม้อหนีจาทะเพยถาสีโดเป็นแยมๆไม่ปี้หน่ายจาเป็งดีไถ่ซ้องมาปี้อียะนี่ตุเฟเปลี่ยนแลเปลี่ยนยောက်นี่นี่มะห่อหลอကျွန်တော်ဒီအဖေကြီးပစ္စည်းများကိုကူ၍တဲလာခဲ့ပြီးနောက်အိမ်တို့ပြန်လာခဲ့၏အဖေရောက်လာပြီးနန်းနားနေနေလုံမီပြုသည့်အခါအတွင်တခုခုဖြစ်လာပြီးဟုကျွန်တော်သိလိုက်၏ကျွန်တော်တို့မိထားရက်ွက်ရှိလူများသည်နှာခေါင်းကို၌နေတော့ပိန့်ကိုကြည့်ရင်တီတူပြောနေကြသည်တနာပါတယ်ကလေးတွေကငငယ်လေးတွေပဲရှိသေးတယ်ဟုတချို့ကပြောကြသည်ပိန့်သည်ကျွန်တော်တို့နှင့်လာ၍ကစား၏တို့ရာတွင်သူ့ကိုကြည့်ရသည်မှာစကားနည်းနေသည်သူ့ဖေးသည်ခေါင်းတွဲများကိုချိတ်နေစဉ်တွဲကြားတဲ့တွင်ညက်ပြီးနဘူတာလောက်အထိပါသွားသည်ဟုနောက်တွင်ကျွန်တော်တို့သိရသည်ကျွန်တော်သည်အလောင်းနှင့်ပိန်ကိုကြည့်နေသည်အလောင်းမှာမြင်မကောင်းတော့ပြီပိန်သည်ပြင်သူ့ဖေးကိုမှတ်မိဟန်မတူပိန်သည်ငိုလဲမငိုစကားလည်းတလုံးမှမပြောပဲငန်ငန်ကြီးရက်နေသည်ကျွန်တော်တို့တငယ်ချင်းတစ်တိုက်ကအဖေတေလျက်သားနဲ့မငိုပဲရက်နေတော့ပိန်ကိုကြည့်၍ဆဲကြသည်ပိန်သည်လွယ်လွယ်နှင့်အချုံးပေးတတ်သူမဟုတ်ကျွန်တော်ဒီတုထက်လည်းအသက်ကြီးအရက်လည်းမြင့်သည့်တိုင်ကျွန်တော်ကိုနှုတ်ခမ်းကွဲသည့်အထိထိုးသည်အတုပချသည့်နေတွင်ကျွန်တော်တို့မိထားရက်ွက်ကလေးတစ်ခုလုံးသည်တိတ်နေ၏ကလေးများမှာကြောက်သည့်ဖြင့်ညတွင်ထွက်ရပင်ရေမချိုးရဲကြပိန်၏အဖေသည်တစီဖြစ်ကကျွန်တော်တို့ကိုလာချောက်လိမ့်မည်ဟုထင်နေကြသည်ထိုနေ့ကကျွန်တော်တို့ရက်ွက်ကလေးတွင်အတုပဆိုင်တန်ကြားနေရ၏ဘုန်းတော်ကြီးများ၏ပရိတ်ရွတ်တန်ကိုကြားနေရ၏ကျွန်တော်တို့တစ်တိုက်သည်ဒူးပိုက်ကကုတ်ကုတ်ကလေးတွေထိုင်နေကြသည်ကျွန်တော်တို့ဖေနှင့်အမေမှာအတုပသို့သွား၍ကူညီလောက်ကင်ပေးနေကြသဖြင့်ကျွန်တော်တို့အိမ်တွင်ပို၍ကြောက်เสียကောင်းနေသည်ကျွန်တော်တို့ညီကိုတစ်တိုက်မှာတယောက်တည်းမနေရကြပဲစု၍ထိုင်နေကြသည်ကြာတော့ဒူးကိုပိုက်၍ကုန်နေကြတဲ့ဖြင့်ဒူးတွေညောင်းလာရ၏ညရောက်သည့်အခါတွင်လမ်းမီးများကလည်းမလင်းသည့်ဖြင့်တလန်းလုံးမောင်းမဲနေသည်ဟာသူပါအိမ်မှဆိုင်းတန်းကိုကြားသည့်အခါတွင်ကျွန်တော်တို့တွေငိုမိကြသည်ခဏကြာလျင်တကားခေါက်တံပေါ်လာကကလေးတံတံကြားရ၏တကားဖွင့်မအောင်အမီဟင်းခွက်အပုတ်ခိုင်းလိုက်လို့ပိန်၏အတန်ဖြစ်ကြောင်းကျွန်တော်တို့အားလုံးသိလိုက်ကြ၏တို့ရာတွင်မိသူမြထား၍တကားမဖွင့်ရဲကြတယောက်ကအရေးဆုံးကလက်ကိုဆန့်ပြီးမင်းတို့ကိုလှမ်းဖြုတ်သည်ပိန်ဒီတကားပေါက်တွင်ပေါ်လာသည်သူ့မျက်နာကရွှင်ပြခြင်းကင်းသောအပြုံးကိုဆောင်းလျက်သူ့မျက်နာကိုမြင်လိုက်သည့်အခါတွင်ကျွန်တော်သည်သူ့အဖေ၏မျက်နာကိုမြင်လာသည်ဟဲ့ကောင်ဟင်းပကံကိုမြင်မြန်ချပြီးထွက်သွားကွာတော်တော်ကြာမင်းနောက်ကမင်းဖေလိုက်လာပြီးဒိုးကိုချောင်းနေလိမ့်မယ်ကျွန်တော်ကပြောလိုက်သည့်အခါတွင်ပိန်သည်မြဲမြံသောခြေလမ်းများဖြင့်ပြန်ထွက်သွား၏မကြမီကျွန်တော်အဖေလည်းနေပြောင်းရ၏ကျွန်တော်လည်းအထက်တန်းသို့ရောက်ကာဘန်ကောက်ကျောင်းတွင်နေရ၏ကျွန်တော်တို့ပြောင်းလာသည့်အခါတွင်ပိန်သည်ရေစီလဲတွန်း၍ရေရောင်းနေရလိမ့်ပြီတအိမ်မှတအိမ်လှဲ့၍ရေရောင်းရခြင်းဖြစ်သည်ရေတစီကိုငါးဘတ်ရ၏သူ့အမိကဘူဒာယုံတွင်ထမင်းပေါင်းရောင်း၏ကျွန်တော်အရွယ်ရောက်၍အတန်းကြီးလာသည့်အခါတွင်ကျွန်တော်ဒီထိုးပူတာကလေးတွင်အဖေဝယ်ထားခဲ့သောမြေကွက်ကိုတွားကြည့်ရ၏ကျွန်တော်တို့ရှိစဉ်ကအတူနေခဲ့ရသောမိထားအမှုတန်ဟောင်းများကိုတွေ့ရသည်၏တို့ရတွင်အသက်ကြီးကုန်ရလိမ့်မည်ကျွန်တော်တို့ငငယ်ကနှချေးတွဲလောင်းနှင့်ချီကြသေးသောကောင်မလေးများမှလည်းအပြူကြီးဖပားတွေဖြစ်ကရီးစားတွေမာတွေနှင့်ဖြစ်ကုန်ရလိမ့်မည်အချို့မှာမိထားဘူဒာယုံကလေးပေးတွင်ငပြောကျော်ကောင်းခြင်းပေါင်းစသည်တို့ကိုရောင်းကြ၏ကျွန်တော်ရောက်သွားသည့်အခါလူဟောင်းများကဟေးကောင်လေးဘယ်တော့ရောက်တာလဲနင်တို့ဟိုရင်းရဲ့သားမလားနင်ကဟိုရင်းရဲ့သားမလားအမလေးတကယ်ဗန်ကောင်မြို့သားကြီးကြနေတာပဲကွာဟုနှုတ်ဆက်ကြသည်ကျွန်တော်ဝတ်ပုံစားပုံနဲ့ဘူဒာရွာကလေးထဲမှာကာလသားတွေဝတ်ပုံစားပုံမှာချမ်းသာနေတဲ့ဖြစ်ကျွန်တော်ဂုဏ်ယူရသေးသည်ကျွန်တော်လေးတန်ကလည်းတော်တန်မဟုတ်တော့ပဲဗန်ကောက်လေးတန်ဖြစ်နေလေပြီ
ကျွန်တော်စကားပြောသည့်အခါတွင်ကျွန်တော်ပြောသည့်စကားကိုနားလည်အောင်မနှဲကြိုးစား၍နားထောင်ကြရ၏အမှန်အဖြစ်ကျွန်တော်ပြောသည့်လေတံမှာဘာမှထူးထူးခြားခြားမရှိတော့လဲမြို့သည်မြို့ကြီးသားလေတံဖြစ်သည်ဟုဝိုင်းဝန်းရှိမွန်ကြ၏ကျွန်တော်အဖို့ဘန်ကောက်တွင်နေခွင့်ကြုံပြီးအထက်တန်းပညာကလေးကိုတင်ခွင့်ကြုံခြင်းသည်သူတို့မျက်စိထဲတွင်အထူးဆန်းကြီးဖြစ်နေ၏အဖေမှာအမှုတန်းအပြင်တခြားအယောင်ဝယ်လုပ်ငန်းလည်းလုပ်သည်ဖြစ်ကျွန်တော်တို့အချိန်ဒီမှာရခင်ထက်ပို၍ကောင်းလာခဲ့၏သူတို့အမြင်တွင်ကျွန်တော်တို့သည်အထက်တန်းသို့ရောက်သွားပြီဟုထင်ကြပုံရသည်ကျွန်တော်သည်ဘုဒ္ဓရွာကလေးဘက်စီသို့ခြောက်လာခဲ့၏ငငယ်ကကျွန်တော်နှင့်ကစားပေါ်အမျိုးသမီးများသည်ကျွန်တော်နောက်မှစပိန်ကိုစီဖြင့်လိုက်လာကြ၏ကျွန်တော်ကိုပေါ်တွင်ဘန်ကောက်မြို့တော်ကြီးသည်တစိမ့်ခန့်နှိပ်ထား၍လောမပြောတတ်တော့ပါမြင်းဒီလမ်းကလေးမှာကျွန်တော်တို့ငငယ်ကအတိုင်းပင်ဖုံထူလျက်ရှိ၏တို့ရာတွင်ထိုလမ်းဟောင်းလေးပေါ်တွင်ကျွန်တော်ဂုံယူ၍ခြောက်ခဲ့၏ထိုတို့တွေးလိုက်သည့်အခါမှပင်ထိုလမ်းကိုကျွန်တော်ခြောက်၍ရတော်သည်မကြာမီတွင်ကျွန်တော်တငယ်ချင်းပိန်နှင့်တွေ့၏ငငယ်တုန်းကလိုနှစ်ချေးယောက်တွေတော့မရှိတော့တို့ရာတွင်အရမောင်းပါကငငယ်တုန်းကလိုတည်တည်ညံ့ညံ့ပင်သူစနီးမှာတော်တော်ချော၏သူတို့တွင်သားသမီးနှစ်ယောက်ရှိ၏ပိန်သည်ငငယ်ကဘူရာယုံမိုင်ထံတွင်အိမ်ပေါ်အလုတ်လုတ်ခဲ့ရာယခုသူ့ဆရာကအလုတ်သွင်းပေးသည့်ဖြင့်မိထားဘက်တွင်အလုတ်ရနေ၏စပင်ကိုမူတေတဆွာဖြီးထား၏သူတို့အိမ်တို့ကျွန်တော်ရောက်သွားသည့်အခါ၌ပိန်သည်စကားမပြောနိုင်ပဲကျွန်တော်လက်ကိုအတန်းကြာမြဆုပ်ကန်ထား၏သူ့မူယာမှလည်းငငယ်ကလိုမဟုတ်တော့ပဲကျွန်တော်ကိုယူတည်လေးစားသည့်အမူအရာမျိုးဖြစ်နေ၏ကျွန်တော်ကကလထိုင်တလုံးပေါ်တွင်ထိုင်သည့်အခါပိန်သည်ချမ်းမြင့်ပေါ်တွင်ထိုင်သည်ဘဲတော့လောက်ပြန်မလဲဓမင်းလေးပါလေကျွေးကျင်လို့ပိန်ကလေတံဖြစ်ပြော၍ရရောစွာပြုံး၏သူသွားများမှာစည်းကြီးတက်တဲ့ဖြင့်မဲနဲ့နေ၏ကျွန်တော်စိတ်ထဲတွင်မူငငယ်တုန်းကလိုအားရပါရမရှိပဲစိတ်ထဲတွင်တမျိုးဖြစ်နေ၏သူ့ဖေနဲ့ကျွန်တော်ဖေသည်ယာတူးတိတ်မကွာလားကျွန်တော်ဖေသည်သူ့ဖေထက်တဆင့်မြင့်သည့်တိုင်စည်းဝါးရေးအခြေအနေမှာအတူတူလောက်ပင်ရှိခဲ့ကြ၏ပိန်ဒီကျွန်တော်နှင့်ရံဖြစ်ခဲ့ဘူး၏ကျွန်တော်နှင့်ဒန်းတူရီတူဆက်ဆံခဲ့ဘူး၏ကျွန်တော်တို့နှစ်ယောက်သည်တရေတဲတောက်ကတနေရာတဲတွင်ကြီးပြင်းလာခဲ့ကြသူများဖြစ်၏ဘဝတူချင်းဖြစ်ခဲ့ကြ၏တို့ပါလျက်ကျွန်တော်တို့နှစ်ဦးသည်အဘဲကြောင့်ထိုမြချမ်းသာသွားခဲ့ကြလေသည်ကျွန်တော်ဒီမစင်စားတတ်အောင်ဖြစ်နေသည်ကလတ်ထိုင်ပေါ်တွင်မိ၍ထိုင်ရင်ကျွန်တော်ကလောကွဲစကားတွေပြောနေ၏အမှန်တွင်မူကျွန်တော်သည်ကလထိုင်မှထပြေးကငငယ်တုန်းကလိုဖက်လေတကင်းနေခြင်း၏ထိုရာတွင်ကျွန်တော်ယင်သေးကြည့်တစုံတစ်ခုသောအရာကတားဆီးထား၏ထိုရာသည်မိတိအရာဖြစ်ကြောင်းကိုကျွန်တော်လည်းမသိကျွန်တော်ကကလထိုင်မော်တွင်ထိုင်းနေပြီးသူကအောက်ကျမ်းပြင်းတွင်ထိုင်းနေသည့်အတွက်ထိုတို့ဖက်လေတကင်းနေရန်ခက်နေသည်ဟုပင်ထင်လိုက်မိသည်မြို့ထဲကတဲကိုရိတ်တာတခုတွင်တဲလျက်ရှိသည့်ဖြင့်သူတို့မျက်စိတွင်ကျွန်တော်သည်မိုးကြအချွေကိုဖြစ်နေ၏မိတ်ဆွေများသည်ကျွန်တော်တဲခုရိတ်တာသို့စပိန်များဖြင့်ရောက်လာကြ၏ကျွန်တော်မှာကျွန်တော်အခန်းမှာဧည့်သည်တွေမစဲနိုင်အောင်ဖြစ်နေ၏တခါတုန်းကကျွန်တော်ကိုအပေါင်းတင်မလုပ်ခဲ့သည့်လူချမ်းသာများသည်ကျွန်တော်စီတို့လာလေကကျွန်တော်ကိုအလေခေါ်သွားကြ၏ထို့ကြောင့်ပိန်ကသူ့အိမ်တွင်သမင်းချက်ကျွေးခြင်းသည်ဆိုသည့်အခါသူ့အတွက်အချိန်မပေးနိုင်အောင်ဖြစ်နေသည်သူနှင့်ကျွန်တော်နောက်ဆုံးတွေ့သည့်အခါတွင်ပိန်သည်ကျွန်တော်ကိုယခင်ကနီးတူယူတည်လေးစားစွာဆက်ဆံ၏ဘယ်နဲ့လဲကိုအိမ်ကိုလာပြီဓမင်းလေးပါလိမစားတော့ဘူးလားလာစားလဲပါဒီလောက်တော့တတ်နိုင်ပါတယ်အားလုံးစင်တဲ့မှာအပြန်လမ်းမှာစားသွားဖို့ပစုံကောင်းကောင်းလဲထုတ်ထားတယ်ဟုပြော၏တခါတော့သူ့အိမ်တို့ကျွန်တော်ရောက်သွား၏တို့ရတွင်သူပြင်ထားတော့ဓမင်းပွဲကိုမြင်လိုက်သည့်အခါတွင်ကျွန်တော်စိတ်ပြတ်သွားသည်ဇပွဲသလုံးခင်းကထိုဇပွဲပေါ်တွင်အရက်တပလင်းပဇွန်တုတ်တပကံဟင်းရွက်ကြော်တပွဲနှင့်ရေတပလင်းတို့ကိုတွေ့ရ၏ဤတွင်ကျွန်တော်လည်းကိစ္စတစ်ခုကိုအကြောင်းပြကနောက်မှစားတော့မည်ဟုပြောပြီးထိုနေ့ညနေကတငယ်ချင်းတစုနှင့်ကမ်းကြီးဟိုတယ်တစ်ခုတို့သွား၍အရက်ပွဲကလေးတစ်ခုလှုပ်လိုက်သည်ထိုနေ့ကကျွန်တော်အိမ်ပြန်လာသည့်အခါတွင်လိန်မော်ယောင်တောက်နေသည့်ကောင်းငင်ကြီးကိုမြင်လိုက်သည်ဖြင့်ကျွန်တော်မျက်နာသည်တည်သွားကထူးဆန်းသောခံစားမှုတစ်မျိုးသည်ကျွန်တော်တကိုယ်လုံးတို့ပြန့်နှံ့သွားသည်ဟုထင်လိုက်ရ၏ထင်းမုံတန်းကြီးမှာမဲမဲသဏ္ဍာန်ပေါ်၏
Chano di ye chen jiao, mien na duin, tu bu ni di tin de pie, mien lo miya gu, le pie po lai yi. Chano yin ne duin le, ning ne pie toa di. Buddha yag li de ma, mien gu ni, chano mien si de duin, po lai yi. Mien ta bla pang bo duin, lu miya di, te se swa tai ni ja yi. Nga ni ta yue kli nge di, ko dong long pie, yan ni yin, le te ma, wa chan miya gli pie, dui gwa ji de ru, tu swa ni di. มีถ้าลำบีเรื่องอัตตาเต็มยามาเปลี่ยนใจเลยสิทุ่มไม่มาอีป่าเรื่องดุยจารีปีจันนี่ดุยนั่นดีอันเจนเสียก้าวหนีดีดุยรู้ส่งเบิกาต่างต่างยี่พี่นี่ดอชินเนชาวนี่เนี่ยมวยพี่นี่ดีผิวยังไปซาเอามาทูทันนี่ยาอีมีถ้าเราต้องมาเดียวเตรียมมีหูจะนอนเทนไลอีกลางเดือนเสร็จสิ้นด้วยเนี่ยตัวก็ยถาบอรุล้วนเสียงจ้าตัวเช่นพี่อี พังพังยี่พี่นี่รอโอ้ผิวจีดีเจ้าเสียก้าวหนีดูไปตีเสงะฉันรู้เองดูเห็นทุกคนลาบีเสงเนี่ยรอเป็นอีมีนาเกลูเจ้าเสียก้าวหนีดีลองกูเทียนผู้ใดยังไม่ง่ะข้าวเหว่ยไปดีกูตีอีก้าวเงินดีมองดีแท้มองลาเกลีบีมีถ้าเอาหมดตันดีตีกันนี่ลู่เดียวอีก็ยังกระทั่งอดังเกลูยี่หนีอีนี่ตัวมะ เนี่ยยิ่งไม่เสียหน่อยจ้าเป็นอีเพื่อส่งดีนี่ก็เกิดดูเป็นอาตุบาสายนั่งจ้าอยากเปลี่ยนลีบีตัวยาตัวนี้คู่ดีใจแต่ละกองเนี่ยดูยาวหนีดีมาเป็นกูรายพี่อีอาตุบาสายนี้ข้าเรียนให้ดูเป็นยี่หินหนีดีฉันว่ามีลมหนีดีมีอีสารด้วยเวลาก็ยินดีแต่ช่วยไม่ยานในละอ่อนเต็มใจสับอยู่ละอีเชื่อเรื่องมีมาดี เทมบงนั่นยี่ดีไม่เอ็บีแต่ยี่มีอันเนี่ยดูนี่ดีหูเทมีเทมบงเทม่าทวายนี่จะป้อนนี่ดีในลงยี่ดีเด็กเวลาเราลูมีอาโก้เชื่อมงนี่ดีนั่นสู้อีเด็กหูทุกคนเนี่ยเวชียามีอาโก้เลี้ยงทุบยานี่ดีอยู่เทียดีฉันว่าดีมูไม่ตัวมีผิวดีที่ในลงยี่หูใส่จีนี่เทมบงยี่น่าดูในลงยี่เปียกเวดวารีเนี่ยฉันว่ามีลงนู่ดีมูไม่ตัวจ้าเลยบี จีเลียยาดีอันนี้ยังขยันยังตั้งเลี้ยงชีอีเดียวกับเล็กเองบัวกูแลมปีไรดีขาดเรื่องมาจนเอางูนี่จังงูกูบาดากูตรีพิวมีอีจนเอาตัวเงี้ยจีอีคลิงเงี้ยมาส่วนตะคุบีปีล้วนนี่เสพชีอีตัวยาด้วยยองใบอีคลิงเงี้ยสีดีเล็ดตัวยี่ท่าเล็กเลยนี่ตัวยาวดีขาดเรื่องยัดตัวกันเล็ดตัวยี่ท่าเล็กเลยกูเล็บเชี่ยตัวมีพิวอีอีด้วยยองใบจีเอ็มมาคลิงเงี้ย ตัวต้นเป็นไรกะป้านี่เนี่ยคลิงเงาเองเดี๋ยวสวยกว่าตัวดีทุ่มยิงเว้งงูมีไรดีกะจันโอ้ยลงเนี่ยด้วยงูบุมีอยู่ไม่จันโอ้มีถ้าลามยาดีจันโอ้รู้บุรายากลีเดียมาพัดตันตัวอีมีพี่นี่รอตันแล้วนักคุรีเปรอมมาส่งซีเซียเจ้ามีชีจารอมีถ้าเราต้องมาเกลี่ยดีจันโอ้รู้ยากเหรอคุณยิ้มอยู่เปรอมมายามีมโหดอยาดมีอะไรนี่เป็น ยังเย็นนี่มีดาพี่เป็นเนี่ยตุกเลโรอีบัวลงช่วงยี่กูมีดูว่ามีอะไรอาม่ากันจะไม่ไปจ้าเป็นเดียวด้วยเนี่ยอยู่ตัวดีพี่กูมาจากกันมาเนี่ยลู่เรื่องไม่เปล่าตัวจ้าไปรอมีมีถ้าเปล่าพังบ่อเรื่องก้าวเงี้ยบ้างเดี๋ยวเรื่องยังดูก็ยังจะไปรอมีตุนี่อะไรมีถ้าเราต้องมาเด็กเลยยาวเช่นยาวลาไปรอมีทุกเราต้องมาเด็กเลยดีตุตาเลยพี่เช่นพี่ไหนดี อีดอพี่ปัวจีดีตัวเมียตัวนี้ที่ตาพี่เป็นโนจังหูพี่อมนี่จะมาเนี่ยกว่าตาดีก็ตีพ่อเลยว่าพ่อพี่ลูกตาดีกูตุยนี่มาเลยหูพี่จะเลี้ยงมีจันโอนาดูทุสกามยาหูจานี่สิเนี่ยจันโอไม่สวยมีอะไรเปลี่ยนพี่อมนี่จะดีตอนนี้นี่ดอกตียามาจีเบหูตียาวกับพี่อมนี่ดีนี่ลงจีพี่กูยืนรอมาดีจันโอที่พ่อพี่อมีมาตีเบ นวยเต็งดาวพี่นี่ดีที่เกิดเป็นหามดีบ่าวยาตุมาตากลีรีจังเงินามดุยูลาตุไม่มาจังยิ่งแค่ดาวก็ขมยารุมดุยูลาตุตามยารุจันนรุมีเนียดีลาเบ่ที่เกิดจันนรุมีเนียนายนากะตุรุเยนากะเยบ่าตุรุนากะกูกระดูมยาเนียลูเล่ที่กลีรีอาเปลูมยาส่งตัดตัวจามเล่มดุยูตุรุบัวหาที่ได้มาบีเดียวยา เป็นเรื่องมาที่ได้มาบีนายมูที่รู้ไว้ทับยันตะเล่พี่นี่จะอย่าออกมาเว้ที่กลีรีโก้ไปดูมาเยี่ยมใส่จารอตุรุบัวหา
ဒီလိုပဲတန်တရာလဲနေကြအောင်ပါပဲထိုအတုပါတော့ကကျွန်တော်ချက်ကြီးတဲ့ငယ်ငုံမိသည်ကိုကျွန်တော်သတိရနေသည်